တ်တော်ဆင်ခြင်ဖို့ရန်အတွက်ဒီနေ့ညမှာဖခင်သခင်ကျွန်ုပ်ကိုနားလည်စီတဲ့နှုတ်ကပတ်တော်ကိုဝေမျှပေးခြင်းပါတယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်လေးကတော့spiritual sense ပေါ့ဝိညာဉ်ရေးရာနဲ့ဆိုင်တဲ့ထိတွေ့ခံစားမှုအသက်တာပေါ့ဝိညာဉ်ရေးရာနဲ့ပတ်သက်လို့ထိတွေ့ခံစားမှုအပိုင်းကိုလည်းကျွန်တော်တို့သိဖို့လိုတဲ့အတွက်ကြောင့်အဲဒါလေးကိုကျွန်တော်တို့အခုစဉ်းစားဖို့ဖြစ်ပါတယ်ပထမဦးဆုံးကတော့ကျမ်းစာထဲမှာဒီလိုအဖြစ်ပြက်မျိုးရှိသလားဆိုတော့အဲပထမတစ်ချက်ကိုနားလည်စီဖို့ရှိပါတယ်အဲ့တော့ဓမ္မရာဇဝင်သတုဋ္ဌဆောင်အခန်းကြီး5အငယ်26မှာနော်ဒီအီလိရှေကနော်သူ့စီကိုလာတဲ့နော်ဒီဘုဂျုတ်ညီမနော်နူနာဆွဲနေတဲ့ဘုဂျုတ်ညီမကိုနော်ယော်ဒန်မြစ်ထဲမှာခုနှစ်ကြိမ်ရေချိုးပါလို့ပြောတဲ့အခါမှာဘုဂျုတ်ညီမကဆိတ်ဆိုးသွားပြီးတော့ပြန်သွားဖို့ပြင်ဆင်တဲ့အခါမှာပါလာတဲ့တပည့်တွေကအဘရဲ့ခက်တဲ့ကိစ္စမဟုတ်ပါဘူးလို့ဝိုင်းတောင်းပါတဲ့ခါမှာယော်ဒန်မြစ်မှာသူခုနှစ်ကြိမ်ရေချိုးလိုက်တယ်အဲ့ဒီခါမှာကလေးအသားလိုပဲအောင်းအိုးပွဲကောင်းတဲ့နမိတ်လက္ခဏာဖြစ်သွားတဲ့ခါမှာဘုဂျုတ်နီမန်ကအီလိရှဲစီပြန်လာပြီးတော့ပါလာတဲ့လက်ဆောင်ပဏာတွေအဥ္စာပစ္စည်းတွေကိုပြီးတဲ့ခါမှာအီလိရှဲကတခູ່မှမယူဘဲနဲ့ပြန်ပြီးတော့တည်သွားခိုင်းတာကိုကျက်စားထဲမှာတွေ့ရတယ်အဲ့ဒီလိုတည်သွားခိုင်းတဲ့အချိန်မှာဘုဂျုတ်နီမန်ကတော့အကယ်၍နော်ခွင့်ပြုမယ်ဆိုရင်ဣတိလတီကမြေကြီးကိုသူယူသွားပြီးတော့သူ့နိုင်ငံကိုရောက်တဲ့အခါမှာဝတ်ပြုမယ်ဆိုတဲ့အချက်ကလေးပေါ်ပြပြီးတဲ့အခါမှာနော်အကယ်၍သူ့ရဲ့ဘယင်နော်သူတို့ကဖာရောဖျောက်ကိုကိုးကွယ်သောသူတွေမဟုတ်တဲ့အတွက်ကြောင့်သူတို့ရဲ့ဗိမာန်ထဲမှာဝတ်ပြုတဲ့အခါမှာသူကစစ်သူကြီးဖြစ်လို့သူ့ကိုမှီပြီးတော့ဝတ်ပြုတဲ့အခါမှာသူကလည်းဥညွှတ်ရမှာဖြစ်လို့နော်ဒီအချက်ကိုလည်းခွင့်လွတ်ပါလို့ပေါ်ပြပြီးတော့အီလိရှဲကကောင်းမွန်စွာပြန်သွားပါဆိုတဲ့အခါမှာဘုဂျုတ်နီမန်ပြန်သွားတယ်အဲ့ဒီချိန်မှာအီလိရှဲရဲ့တပည့်ဂယာဇီကဘုဂျုတ်နီမန်ပြင်ဆင်ပေးတဲ့လက်ဆောင်ပဏာတွေကိုတွေ့တဲ့အခါမှာလူချင်းစောတတ်မဲ့စောဖြစ်တဲ့အတွက်ကြောင့်ဘုဂျုတ်နီမန်နောက်ကိုလိုက်ပြီးတော့အာသခင်ကစောစောတုန်းကတော့မယူဘူးလို့ပြောပေမဲ့အခုသူ့စီကိုဧည့်သည်တွေလာတဲ့အတွက်ကြောင့်เนาะဒီတံပိုးရှိတဲ့ပစ္စည်းတွေကိုเนาะဝတ်စုံတွေကိုပြီးပါလို့ပြောတဲ့အခါမှာဘုဂျုတ်နီမန်ကငကူကလည်းပြီးကျင်တော်သူဖြစ်တဲ့အတွက်ကြောင့်ပြီးလိုက်တယ်ဆိုတော့အဲ့ဒီအဖြစ်ပြက်ကလေးเนาะဓမ္မရာဇဝင်သရုတ်ထဆောင်ခန်းကြီး5မှာပါတာဖြစ်ပါတယ်အငယ်26ကိုရောက်တဲ့အချိန်မှာเนาะဂယာစီပြန်လာပြီးเนาะယူလာတဲ့ပစ္စည်းတွေကိုဖွက်ထားပြီးတဲ့နောက်အီလိရှဲရှေ့ကိုရောက်လာတဲ့အခါမှာအီလိရှဲပြောတဲ့စကားဖြစ်ပါတယ်။အီလိရှဲကထိုသူသည်တင့်ကိုကြိုးစားအံ့တော်ငါယထာပေါ်၌လှဲ့တော်အခါငါစိတ်ဝိညာဉ်သည်တင်နှင့်အတူမလိုက်သလိုလို့ပေါ်ပြတာကိုတွေ့ရတယ်။ဆိုတော့ဒီ spiritual sense ကိုပြောတဲ့အခါမှာနော်အီလိရှဲကသူ့နေရာမှာသူရှိနေပေမဲ့ဂယာဇီကဘုဂျုတ်နီမန်နောက်ကိုလိုက်သွားပြီးဘုဂျုတ်နီမန်เนาะစီမာရှိတဲ့ဥစ္စာပစ္စည်းတွေကိုတောင်းတဲ့အချိန်မှာအီလိရှဲကငါဝိညာဉ်ကတင်းနောက်ကိုမလိုက်သွားဘူးလို့ထင်သလားဆိုတဲ့အချက်ကလေးပေါ်ပြတာကိုကျွန်တော်တို့တွေ့ရပါတယ်ဒါပဲလားဆိုတော့မဟုတ်သေးဘူးနောက်တစ်ချက်ရှိပါသေးတယ်ဓမ္မရာဇဝင်သတုဋ္ဌဆောင်အခန်းကြီး4အငယ်29ကိုရောက်တဲ့အချိန်မှာလေနော်
အေလိရှေခရီးသွားတဲ့ခါမှာနော်အိမ်တိမ်မှာဝင်ပြီးတော့အစာစားတဲ့ခါမှာအဲ့ဒီအိမ်ကဇနီးမောင်နှံကအေလိရှေတဲဖို့ရန်အတွက်အထက်မှာအခန်းတစ်ခုလုပ်ပြီးတော့ဘယ်ချိန်ရောက်ရောက်ဒီနေရာမှာတဲခုဖို့ပြင်ဆင်ပြီးတဲ့အတွက်ကြောင့်အေလိရှေကအရာဂျေစုတင်တဲ့ခါမှာသူ့တပည့်ဂေယာစီကိုပြောတယ်သူတို့မှာဘာလို့တလဲတဲ့အဲ့တော့ဂေယာစီကပြောတယ်ခလီးတော့မတွေ့မိဘူးဆိုတဲ့ခါမှာနော်အီလီရှဲကအဲ့ဒီအမျိုးသမီးကိုနော်နောက်နှစ်မှာခလီးရမယ်လို့ပရောဖက်ပြုတဲ့ခါမှာခလီးရခဲ့ပါတယ်အဲ့တော့တာလီးရသွားပြီးတဲ့နောက်ပိုင်းမှာနော်တာလီးကတခုသောအချိန်မှာခေါင်းကိုက်တယ်လို့ပြောပြီးတော့နော်မိခင်ရဲ့ရင်ခွင်ထဲမှာပဲအသက်ဆုံးသွားတဲ့ခါမှာမိခင်ဖြစ်သောသူကအဲ့ဒီသားလေးကိုအဲ့ဒီရှဲတဲတဲ့အခန်းထဲမှာအိယာပေါ်မှာတိတ်ထားပြီးအဲ့ဒီရှဲစီပြေးလာတယ်အဲ့တော့ဒီပြေးလာတာကိုအဲ့ဒီရှဲကအဝေးကသူတွေ့တယ်တဲ့အဲ့တော့သူပြောတဲ့စကားလေးဖတ်ပြီးကြားပါတယ်ဓမ္မရာဇဝင်သရုတ်ထဆောင်ခန်းကြီး၄ငွေ29နော်ဂေယာစီဒီစီတာချင်းကချင်းလာ၍ဖျားသခင်ဤလူကသူ့ကိုမစီတာနှင့်သူသည်စိတ်ညှိုးငယ်ခြင်းရှိ၏။ဂေယာစီကတားမလို့သွားတဲ့ခါမှာမတားနဲ့ဒီမျိုးသမီးကိုကြည့်ရတာစိတ်ညှိုးငယ်ခြင်းရှိနေတယ်။နောက်မှသူပါဆက်ပြောလဲဆိုတော့ထိုเจ้าကိုထာဝရဖျားသည်ငါအားမပြခွတ်ထားတော်မူသည်ဟုဆို၏တဲ့။အဲ့တော့အီလိရှဲကဘာပြောဆိုတော့သူဘာဖြစ်လို့ငါစီကိုအပြေးလာတာလေမျက်နာကတော့ညှိုးငယ်တဲ့ပုံပေါက်တယ်ဒါပေမဲ့ဘာကြောင့်လဲဆိုတာဘုရားသခင်သူ့ကိုမဖော်ပြဘူးတဲ့ဖွက်ထားတယ်လို့ကျမ်းစာထဲမှာဒီလိုရေးတာရှိပါတယ်အဲ့တော့ဆိုလိုတာက spiritual sense ဆိုတာကเนาะဒီအသက်တာထဲမှာเนาะယူပါယုံတွေ့တာမျိုးเนาะဘုရားသခင်ရဲ့နမိတ်လက္ခဏာအောဘွေရာကိုမျက်ဝါထင်ထင်နော်မောရှိကဲ့သို့ခြုံဘုတ်ကမီးလောင်ပြီးခြုံဘုတ်နှောင်းကိုကတ်ကြည့်တဲ့အခါမှာခြုံဘုတ်ကလောင်နေပေမဲ့မီးမကျွမ်းဘူးဆိုတာကိုအောဘွေရာတွေ့ရပြီးခြုံဘုတ်ထဲကအတန်နဲ့ဖះကမောရှိကိုစကားပြောတယ်ဆိုတော့အဲ့ဒီလိုပုံစံမျိုးမဟုတ်ဘဲနဲ့အသက်တာအထဲထဲမှာနော်အသက်တာအထဲထဲမှာအတွင်းဝိညာဉ်နဲ့ဆိုင်တဲ့အဲ့ဒီနော် spiritual sense လို့ခေါ်တဲ့ဝိညာဉ်ရေးရာနော်ထူးခြားဖြစ်စဉ်လေးတွေနော်ထိတွေ့ခံစားမှုလေးတွေကကျွန်တော်တို့ခရစ်ယာန်အသက်တာထဲမှာလည်းရှိပါတယ်ဆိုတဲ့အချက်ကလေးကိုဒီနေ့ညတော့ဖော်ပြခြင်းတာဖြစ်ပါတယ်ဓမ္မတိပိုင်းကိုကြည့်တဲ့အခါမှာတော့နော်ရှောလူရဲ့အသက်တာထဲမှာတစ်ချိန်မှာပေါ်လူဖြစ်မဲ့ရှောလူအသက်တာထဲမှာလည်းတွေ့ရပါတယ်။ဟောတမန်တော်ဒုခန်းကြီး9အငယ်4နဲ့5ကိုဖတ်ကြည့်ရင်ရှောလူကဓမ္မသက်လမ်းကိုသွားနေတဲ့ခါမှာနော်အလင်းတန်းတက်ရောက်ပြီးတော့ဘုရားကရှောလူကိုစကားပြောတယ်။ရှောလူရှောလူအဘဲကြောင့်ငါ့ကိုညှင်းဆဲတယ်လေဆိုတဲ့ခါမှာနော်ရှောလူကဘာလုပ်လဲဆိုတော့မင်းညှင်းဆဲတဲ့ယေရှုဖြစ်တယ်လို့အဲ့ဒီလိုရှောလူနဲ့သခင်ဖျားနဲ့နော်မျက်ဝါထင်ထင်စုံစည်းရတဲ့အခြေအနေကိုဒါကျွန်တော်တို့တမန်တော်ဝုဒ္ဓထဲမှာဖတ်ရင်တွေ့ရမှာဖြစ်တယ်ဒါပေမဲ့တမန်တော်ခန်းကြီး9အငယ်9မှာနော်ရှောလူနဲ့အတူသွားသောသူတို့သည်အသံကြားယုံမျှသာရှိ၍အဘယ်သူကိုမျှမမြင်ပဲမိန်မောတူဝေခြင်းရှိတယ်အဲ့တော့ဒီလိုဟောပြပါအဲ့တော့ရှောလူကသာသခင်နဲ့တွေ့ဆုံပြီးနော်အပြန်အလှန်ပြောဆိုပေမဲ့ရှောလူနဲ့ပါလာတဲ့ပုဂ္ဂိုလ်များကတော့အတန်တော့ကြားတယ်လို့ရှိပေမဲ့ဘာမြင်ရတယ်ဘာတွေ့ရတယ်ဆိုတာကိုတော့သူတို့မမြင်ရဘူးလို့ဟောပြတယ်ဒါကြောင့် spiritual sense ဆိုတာကနော်ကိုယ်အသက်တာထဲမှာ touch ဖြစ်တာပေါ့ဒီပြန်မှုခံစားရတာเนาะတိတ်เนาะ
နီးစမ်းတဲ့အရသာမျိုးခံစားရတာစမဲအနတ်နော်အရသာကိုခံစားရတာပြီးတော့မှအလင်းနော်တဒံကိုတွေ့ရတာဆိုတော့အဲ့ဒီနော်ဒီအင်မတန်ချုံမိန်ထားတဲ့တွေ့ထိခံစားမှုမျိုးကိုသူကပြောချင်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ခရစ်ယာန်အသက်တာထဲမှာเนาะကျွန်တော်တို့ယုံကြည်သူတွေက logos rima လို့ခေါ်တဲ့ရေးထားသောကျမ်းကเนาะဆင်ခြင်အောင်မိတဲ့အခါမှာဖတ်တော်သူကနှုတ်ကပတော်ကိုဆင်ခြင်သောအခါဘုရားသခင်ရဲ့ living word လို့ခေါ်တဲ့အသက်ရှင်တဲ့နှုတ်ကပတော်ကိုเนาะရရှိတယ်ဒီလိုရရှိတာကိုနော်ကျွန်တော်ရဲ့အသက်တာအထက်တဲမှာဘလို့သိနိုင်မလဲဆိုတော့ဇာလံ63အငယ်9မှာအိယာပေါ်မှာကိုရောကိုအောင်းမင်း၍ညယံတို့၌ကိုရောကိုဆင်ခြင်လက်မိသောအခါစီဥ်လို၎င်းဆူသောအသားကိုလောစား၍ဝါဘီတကယ်သို့အကျွန်ုပ်ဝိညာဉ်သည်ဝါ၍ရှင်လန်းလက်ကိုရောကိုချီးမွမ်းမယ်လို့63မြောက်သောဇာလံအပိုင်ငယ်9ကဖော်ပြသလိုပဲကျွန်တော်တို့ရဲ့အတွင်းဝိညာဉ်ထဲမှာဖျားစကားဖြစ်တဲ့ logos နော်ကျွန်တော်ကိုပြောတဲ့ဖျားစကား rima ကိုရလာတဲ့အခါမှာအတွင်းဝိညာဉ်ထဲမှာအားပြည့်တယ်ဆိုတဲ့ဒီခံစားချက်ခံစားမှုထိတွေ့မှုနော်နော်ပြီးတော့အနတ်အယတာလို့အတ္တတာထဲမှာချုံမြင်ခြင်းကိုခံစားရခြင်းဆိုတဲ့ spiritual sense ကိုဘုရားသခင်ကကျွန်တော်တို့ကိုပြင်ဆင်ပေးထားတယ်ယုံကြည်သူတိုင်းကိုပြင်ဆင်ပေးတယ်ဆိုတဲ့အချက်ကိုဒါကိုကျွန်တော်ဒီနေ့ညဟောဝီမျှပေးချင်တာဖြစ်ပါတယ်ဒါပေမဲ့တတိထားဖို့လိုတဲ့အချက်တစ်ခုလည်းကျွန်တော်ထပ်ပြီးတော့တွေ့ထားတဲ့အတွက်ကြောင့်เนาะဒီအကြောင်းနဲ့ပတ်သက်ပြီးတွဲဖက်ပြီးတော့ပေါ်ပြရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့เนาะဒီနေ့ဘုရားသားသမီးတွေဆိုတာကဖျားဘာဖြစ်လို့ဒီလိုမျိုးထူးဆန်းအံ့ဩဖွယ်ရကောင်းတဲ့အသက်တာတွေထိတွေ့ခံစားမှုတွေကိုဖျားကဘာကြောင့်ကျွန်တော်တို့ကိုဖြစ်စေတာလဲကျွန်တော်တို့က prophet မဟုတ်ဘူးကျွန်တော်တို့က the man of god လို့ခေါ်တဲ့ဖျားလူလည်းမဟုတ်ဘူးကျွန်တော်တို့ကယုံကြည်သူရိုးရိုးအသက်တာဖြစ်ပါတယ်ကိုတော်ကိုယုံလို့ထာဝရအသက်ရတဲ့သူတွေဖျားတာဖြစ်တဲ့သူတွေပဲလို့ပြောပေမဲ့လေဖျားကကျွန်တော်တို့ယုံကြည်သူတိုင်းကိုเนาะပရောဖက်မเนาะဖျားသုံးတဲ့လူမဖျားဗိတ်သိပ်ပြီးတဲ့သူမအဲ့ဒီလိုမျိုးအခြေအနေမျိုးရတယ်လို့အဓိပ္ပာယ်မဖွင့်ထားဘူးဆိုတာကိုလည်းဒီညကျွန်တော်တို့သိစေချင်တယ်ဒါကြောင့်ကျွန်တော်နောက်ထပ်ကျမ်းပိုက်တစ်ပိုက်ကိုဖတ်ပြခြင်းပါတယ်ဘာကြောင့်လဲဘာကြောင့်လဲဆိုတာကိုတော့သိဖို့လိုပါတယ်တစ်ပေအခန်းကြီး2အငယ်6မှာတင်တို့မူကားမှောင်မိုက်ထဲမှာအံ့ဖွယ်သောအလင်းတော်သို့ခေါ်သွင်းတော်မူသောသူ၏ဂုံကျေးဇူးများကိုဖော်ပြစေခြင်းဟာရွေးချယ်တော်မူသောအမျိုးဖြစ်ကြ၏ဘုရားကျွန်တော်တို့ကိုဘာကြောင့်ရွေးချယ်တဲ့အသက်တာဖြစ်စီတာလေလို့မေးရင်အမောင်တဲကနေအလင်းကိုခေါ်ထုတ်တဲ့မှာအလင်းရဲ့ဂုံကျေးဇူးများကိုဖော်ထုတ်ဖို့ဖြစ်တယ်အဲ့တော့အလင်းရဲ့ဂုံကျေးဇူးဟာဘလောက်တိုင်းတာထိလေးနဲ့တယ်ဘလောက်အတိုင်းတာထိတန်ဖိုးကြီးတယ်ဆိုတာကနော်ကျွန်တော်ခုဆက်ဖတ်မယ်နော်စကလုံးဒီမှာပါတယ်မင်းစည်းစိမ်ရှိသောယစ်ဘရဟိမ်မျိုးတန့်ရှင်းသောလူမျိုးပိုင်ထိုက်တော်မူသောအပေါင်းအသင်းဖြစ်ကြ၏ဆိုလိုတာကကျွန်တော်တို့ရဲ့အသက်တာရဲ့နော်အသက်ရှင်မှုရဲ့အခန်းကဏ္ဍကမင်းစည်းစိမ်ရှိသောယစ်ဘရဟိမ်အမျိုးတန့်ရှင်းတဲ့လူမျိုးပိုင်ထိုက်တော်မူသောအပေါင်းအသင်းဝင်ဖြစ်တယ်ဆိုတာကိုနော်အမှောင်တဲကနေအလင်းကိုရောက်စေပြီးအလင်းရဲ့ဂုံကျေးဇူးများကိုပေါ်ပြတဲ့အသက်တာဖြစ်စီဖို့ရအတွက်ဘုရားကကျွန်တော်တို့ကိုပြင်ဆင်ပေးတဲ့အခါမှာเนาะဒီလိုပုံစံမျိုးလဲပါပါတယ်လို့ပြောချင်တာဖြစ်တယ်
အစကနဦးပါကျွန်တော်တို့ပြောနေတာကကျွန်တော်တို့ရဲ့အသက်တာထဲမှာအတွင်းဝိညာဉ်ထဲမှာအားဖြစ်စီဖို့ဖရာရဲ့တမာကျမ်းစာလို့ခေါ်တဲ့ရေးထားသောကျွန်တော်လက်ထက်ကကျမ်းကိုဖတ်တဲ့သူက born again အစ်စ်ဖြစ်ရင်ဟောသူ့ကိုဖရာသခင်ရဲ့တန်ရှင်သောဝိညာဉ်တော်ကနှလုံးထဲမှာကင်းကိုနေတာဖြစ်လို့အဲ့ဒီရေးထားသောကျမ်းကိုအသက်ရှင်သောနှုတ်ကပတ်တော်ဖြစ် living word ဖြစ်ပြောင်းပေးတယ်အဲ့ဒီလိုပြောင်းပေးတဲ့အခါမှာ logos လို့ခေါ်တဲ့ဖရာစကား rhema လို့ခေါ်တဲ့နော်ကိုယ့်ကိုပြောတဲ့ဖရာစကားကျွန်တော်တို့ရောက်လာပြီးဒီဖရာစကားတွေအားလုံးကနှလုံးထဲကိုရောက်သွားတဲ့အခါမှာကျွန်တော်တို့ရဲ့နော်အတွင်းဝိညာဉ်ကအားဖြစ်တယ်ဆိုတာဒါကနော်ကိုယ့်ရဲ့မျက်စိထဲမှာဟောဒီလိုဖြစ်ပါတယ်ဟောဒီလိုအတုံးပါဟောဒီလိုအဝိုင်းပါလို့ပြောလို့မရနိုင်တဲ့အတွင်းတဲ့ကထိတွေ့ခံစားမှုကိုကျွန်တော်တို့နားလည်စီတာဖြစ်တယ်အဲ့ဒီထိတွေ့ခံစားမှုလို့ခေါ်တဲ့ spiritual sense ဝိညာဉ်ရေးရာမှာကျွန်တော်တို့ရဲ့အတ္တတာမှာထိတွေ့ခံစားမှုကိုဘုရားသခင်ကယုံကြည်သူတိုင်းကိုလှုပ်ဆောင်ပေးတယ်ဆိုတဲ့အချက်ကလေးကိုအဲ့ဒါကိုဒီညကျွန်တော်တို့သိစေချင်တာဖြစ်ပါတယ်ဒါလေးကိုဖော်ပြတာဖြစ်တယ်ဒါပေမဲ့အဲ့ဒီကိစ္စကကျွန်တော်တို့ပြောင်းလဲတာနဲ့ဖြစ်ရောလားဆိုတဲ့သဘောလဲကျွန်တော်တို့ယုံကြည်သူတွေကစဉ်းစားมาဖြစ်တယ်တကယ်တော့ဖခင်ကလူတယောက်ကိုပြောင်းလဲစီတယ်ဆိုတာကเนาะဘလောက်အတိုင်းတာထိသူဟောဒီဝိညာဉ်ရေးရာလောကမှာနိုင်ငံတော်ကိုတည်ထောင်စေတဲ့အခါမှာလူတယောက်ပြောင်းလဲတယ်ဆိုတာကငရဲကနေလွတ်သွားတယ်ဆိုတဲ့အဆင့်လေးတစ်ခုတည်းကိုပဲကျွန်တော်တို့ကမိပေါင်းထိုးပြပြီးတော့အဲဒါကိုပဲကျွန်တော်တို့ကအားရပါရချီးမွမ်းစရာကောင်းအောင်ပြောတာဖြစ်ပါတယ်တကယ်လဲချီးမွမ်းစရာကောင်းပါတယ်ဒါပေမဲ့လေဘုရားသခင်ကဒီတစ်ခုတည်းကိုပဲကျွန်တော်တို့ရဲ့အသက်တာထဲမှာနားလည်စီချင်တာတော့မဟုတ်ဘူးဆိုတဲ့အပိုင်းကိုလည်းသိဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ခရစ်ယာန်အသက်တာကဘုရားကျွန်တော်တို့ကိုလှုပ်ပေးတဲ့အရာကဘလောက်အတိုင်းတာထိလှုပ်ပေးထားပြီးဘလောက်တိုင်းတာထိအသက်တာခီးမှာတွားနိုင်တယ်ဆိုတာကိုမသိတဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့ကဟောပြောတဲ့အခါမှာနော်ဘုရားကတင့်ကိုအရန်ချစ်တယ်ဘယ်တော့မှအခက်ခဲတွေကြားတဲ့ကတင့်ကိုပြစ်မထားဘူးဒီအခက်ခဲတွေကြားတဲ့မှာဒီအခက်ခဲတွေကိုသိမ့်ပိုက်နိုင်ဖို့ဘုရားကတင့်ကိုထားပါတယ်တင့်ကိုဒီလိုအချိန်နေမှာဘုရားပို့ဆောင်ပေးတာဖြစ်တယ်ဆိုတဲ့အဲ့ဒီအားပေးမှုတွေကကျွန်တော်တို့အတွက်တည်ငါခဏတော့เนาะအားရစရာเนาะစိတ်ထဲမှာဝမ်းမြောက်စရာဖြစ်တယ်ဒါပေမဲ့တကယ်တော့အဲ့ဒီလိုပြောစရာကိုမလိုတဲ့အသက်တာပြောင်းလဲခြင်းရဲ့အစမှာဒီကသူကအကုန်ထည့်ထားပြီးအကုန်လုံးကိုเนาะပြည့်ပြည့်ဝဝအလုတ်လုတ်တဲ့အသက်တာဖြစ်အောင်သူကပြင်ဆင်ထားတာဖြစ်တယ်။ဒါကြောင့်လူတယောက်ပြောင်းလဲဖို့ဟာအင်မတအင်မတအင်မတအရေးကြီးတဲ့ပထမဆုံးနံပါတ်1အချက်ဖြစ်တယ်။ကျန်တဲ့ကိစ္စတွေဟာ leadership အပိုင်းတွေနော်နိုင်ငံတော်တည်ထောင်တဲ့အခါမှာအစွမ်းတတ္တိတွေဘုရားသခင်ရဲ့ miracle ဆိုအဲ့ဒါဒီအားလုံးကနောက်ပိုင်းကိစ္စဖြစ်တယ်။အစကတည်းကဦးမာတဲ့ကယုံကြည်သူတယောက်ဖြစ်လာပြီဆိုရင်ဘုရားသခင်ကသူ့ကိုဘလောက်တိုင်းတာထိလှုပ်ဆောင်ပေးထားပြီးဘလောက်တိုင်းတာထိအထဲထဲမှာเนาะရှိတယ်ဆိုတဲ့အချက်ကိုကျွန်တော်တို့ကသဘောပေါက်ဖို့ဖြစ်တယ်ဒါလေးကိုဒီနေ့ညတော့နည်းနည်းအသေးစိတ်ပြီးတော့ပြောပြချင်ပါတယ်ဒါကြောင့်ပထမအစမှာလူတယောက်ပြောင်းလဲတယ်ဆိုတဲ့အခါမှာနုကပတ်တော်ကိုဖော်ပြတဲ့အခါမှာသူကလေးလေးနက်နက်ဖော်ပြထားတာကိုရှိပါတယ်တိကော55เนาะတိကော55ပေါ့တိကော55အငယ်34ကိုဒါဧဝံဂေလိသတင်းစကား
ဝါမျက်ဖွဲ့ရတဲ့တင်းစကားလို့ပြောပေမဲ့အဲ့ဒီထဲမှာအရေးကြီးတဲ့အချက်တစ်ခုရှိတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်ပါတယ်တိကော55 34မှာငါဒီကိုတိုင်ခံယူသည့်အတိုင်းတင်တို့အားရှေးဥစွာအပိထားသောအကြောင်းအရာဟုမူကားခရစ်တော်သည်ကြံ့စာလာသည့်အတိုင်းငါတို့အပြစ်ကြောင့်အသေးခံတော်မူ၏တင်းကြိုပြီးမှကြံ့စာလာသည့်အတိုင်းသုံးရက်မြောက်သောနေ့၌ထမြောက်တော်မူ၏အဲ့ဒါကိုယုံဖို့ဧဝံဂေလိသတင်းစကားကိုဖော်ပြတာဖြစ်တယ်ဒါပေမဲ့ဧဝံဂေလိသတင်းစကားမှာကျွန်တော်တို့ကနည်းနည်းအသေးစိတ်ဖို့လိုတယ်သူဖော်ပြတဲ့ဟာကိုယောဒီရောရဲ့ပေါ့ပြက်ပြက်ယုံရင်ပြီးရောဗျာဘုရားခင်ဗျားကိုအရန်ချစ်တဲ့ယုံလိုက်စမ်းပါနော်ယိုယိုလေးယုံလိုက်ဘုရားသခင်ကကြံ့တာအကုန်လုတ်သွားမယ်အဲ့ဒီလိုမျိုးပော့ပော့တန်တန်တော့မဖြစ်သင့်ဘူးအဲ့တော့ तू ပြောတဲ့စကားတည်းမှာခရစ်တော်ဒီကြံ့စာလာတဲ့အတိုင်းလိမ့်နေတာခရစ်တော်ကကြံ့စာတည်းမှာပြောတဲ့အတိုင်းငါတို့အပြစ်ကြောင့်အသေးခံတယ်ပြီးတော့မှတင်းချူပြီးမှကြမ်းစာလာတဲ့အတိုင်းသုံးရက်မြောက်သောနေ့မှာထမြောက်တော်မူတယ်ဒါဒီစကလုံးလေးကိုနော်သုံးရက်မြောက်သောနေ့မှာထမြောက်တယ်ဆိုတာကဘာကြောင့် तू ကထက်သုံးတာလဲလို့မေးရင်ယေရှုဟာသေခြင်းမြတ်စုမံကိုအောင်တဲ့ဖရာဖြစ်တယ်လို့ပြောတာလူသားတွေမကြော်နိုင်တဲ့သေခြင်းကိုတပါးတည်သောယေရှုကလုံးဝအုတ်သုံးရှင်မြန်ထမြောက်တဲ့တဆူတည်သောအရှင်ဖြစ်တယ်လို့ချင်းချက်မရှိဘဲနဲ့ဖော်ပြတဲ့စကလုံးဖြစ်တယ်။ပြီးရင်ကျွန်တော်တို့အပြစ်တွေလက်ဝါးကတ်တိုင်ပေါ်မှာကိုစားအတိခံပါတယ်။အပြစ်အလုံးကိုသူကလွှဲပြောင်းယူသွားပါတယ်ဆိုတဲ့နော်ကိုစားအသိခံခြင်းကိုလေကြံ့စာလာတဲ့အတိုင်းဒီလိုပြောပါတယ်ကြံ့စာလာတဲ့အတိုင်းသုံးရမြောက်သုံးနေ့မှာထမြောက်တယ်ဆိုတာကိုသိဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ခရိယန်တော်တော်များများကဒီအချက်ကလေးကိုနော်ကျွန်တော်တို့ပို့အောင်ပြောကြတာပေါ့အဲ့ဒီလိုပို့အောင်ပြောလို့နော်ဖြစ်သွားရင်အကြောင်းမဟုတ်ပါဘူးပို့အောင်ပြောလို့အဲ့ဒီပေါ်ပေါ်နေပဲယုံခဲ့တဲ့သူရှိခဲ့လို့ကိုယ်တက်တာတည်းမှာအခုကျွန်တော်ပြောမယ့်ဟာဒီမဖြစ်ဘူးဆိုရင်ရှုံးတာပဲဒါကြောင့်ကျွန်တော်တို့ကအစကိုပြည်ပြင်သွားဖို့လိုတယ်အဲဒါလေးအချက်ပေါ့အစကိုပြည်ပြင်ရမယ်အာဒါကတိကတပြောတာမဟုတ်ဘူးဖခင်ကလူတယောက်ကိုငရေကလွတ်အောင်ကယ်တာကေရာတော်မသူ့အသက်ကိုစွန့်ပြီးတော့ကျွန်တော်ရဲ့အပြစ်ပယ်နတီကျတဲ့အပြစ်အဲ့ဒီအပြစ်ရဲ့เนาะအကျိုးဆက်ကကိုခန္ဓာတည်ခြင်းအပင်ငယ်မှာနောက်ဆုံးအသက်ဝိညာဉ်ဆုံးခြင်းပြီးရင်เนาะကျွန်တော်ရဲ့အသက်တာထဲမှာဘုရားသခင်ရဲ့အဆက်အသွယ်ပြတ်တောက်ခြင်းဆိုတဲ့အဲ့ဒီတည်ခြင်းရဲ့တကူကိုဖြစ်စေတဲ့တည်ခြင်းကိုသူ့အသက်နဲ့ရွေးပြီးတော့ဖလေရာဒီလောက်မှအရေးမကြီးစရာအကြောင်းဘာမှမရှိဘူးအရေးကြီးတယ်ဒါကြောင့်သူကနော်လက်ဝါးကတ်တိုင်ပေါ်မှာအတိခံ၍ကြံ့စာလာတဲ့အတိုင်းကြံ့စာလာတဲ့အတိုင်းသုံးရမြောက်သောနေ့မှာထမြောက်တယ်ဆိုတော့ကိုအဲ့ဒီလိုဖော်ပြတာဖြစ်တယ်အဲ့ဒီစကလုံးမျိုးနဲ့တူတဲ့နောက်ထပ်ဓမ္မတိထေကကျမ်းပိုက်ကိုရှင်ပေါလုကပဲထပ်ဖော်ပြတယ်ယောမခန်းကြီးရှေ့အငယ်7မှာထိုမြမကယေရှုကိုတည်ခြင်းမှထမြောက်စီတော်မူသောဖခင်ဤဝိညာဉ်တော်သည်တင်တို့အထဲ၌ချိန်ဝတ်တော်မူလေခရစ်တော်ကိုတည်ခြင်းမှထမြောက်စီတော်မူသောဖခင်သည်တင်တို့အထဲ၌ချိန်ဝတ်တော်မိမိဝိညာဉ်တော်အဖြစ်တည်တတ်သောတင်တို့၏ကိုယ်ကာယကိုပင်ရှင်စေတော်မူ၏တော့ယေရှုကိုတည်ခြင်းမှထမြောက်စေတဲ့ဘုရားကဒီလိုပြောတာပါအဲ့တော့ကျွန်တော်တို့နားလည်ဖို့ကဒီတည်ခြင်းမြတ်စုမံကိုအောင်တယ်ဆိုတဲ့ထမြောက်ခြင်းဟာ
နော်ဖယားရဲ့တကိုးတော်အလုလုချင်းဖြစ်တယ်လို့သူကဖော်ပြတာနဲ့အတူတူပဲဒါကြောင့်ဒီတိကော55 34မှာပြောတာနဲ့ယောမ8 17မှာပြောတဲ့သဘောကဒီထမြောက်ခြင်းရဲ့ resurrection ရဲ့ power ပေါ့ထမြောက်ခြင်းရဲ့တကူးကကျွန်တော်တို့အထဲထဲမှာဘယ်လိုသက်ဝင်လှုပ်ရှားတယ်ဆိုတာကိုနားလည်စီဖို့ဖြစ်တယ်ဒါလေးကိုကျွန်တော်တို့သိဖို့နော်သိပြီးသားပဲတို့ပြပဲလဲကျွန်တော်တို့ကလေးလေးနက်နက်နားလည်ပြီးတော့ဒီဥစ္စာကိုပေါ့သွားလို့မရဘူးပေါ့ရင်ကို့အသက်တာထဲမှာဖြစ်တဲ့အရာကနော်မဖြစ်ခဲ့ရင်ရှုံးတာပဲအဲအဲ့ဒါလေးကိုသိဖို့လိုပါတယ်ဒါကြောင့်တိကော55 34မှာပါတဲ့အချက်လက်ခံတာအဲ့ဒါအရေးကြီးတဲ့အချက်သူတို့ရဲ့အချမ်းကကျွန်တော်တို့ခရိယာလို့မဟုတ်ဘူးသူတို့လက်ခံထားတဲ့ဖျားလို့ခေါ်တဲ့သူကိုပေပလိုက်ပြီးတော့မှအဲ့ဒီနေရာမှာအသက်ရှင်တဲ့ယေရှုကိုဖျားအဖြစ်လက်ခံတာအဲ့ဒီဖျားကတည်ခြင်းမှန်ကိုအောင်တဲ့ဖျားဆိုတဲ့ဟာသူတို့အတွက်အဓိကကျတဲ့အချက်ဖြစ်တယ်တည်ခြင်းမှန်ကိုအောင်တဲ့တဆူဒီတော်ဖျားအဲ့ဒီလိုသူတို့ကနော်ယူယူနဲ့ယုံခဲ့တာသူတို့ရဲ့အချမ်းကနားလေတဲ့ပုံစံနဲ့ယုံပေမဲ့ကျွန်တော်တို့စမ်းစာမှာဖော်ပြတဲ့ဂွင်တွေကိုကြက်ကြက်နက်နက်ဝင်သွားတာပေါ့ဒါကြောင့်သူတို့ရဲ့အသက်တာထဲမှာနှုတ်ပတ်တော်ကိုသူတို့ကြွယ်ဝစွာမသိရသေးပေမဲ့လေအဲဒီနှုတ်ပတ်တော်ရဲ့သဘောတရားကသူတို့အထက်ထဲမှာသက်ဝင်ပြီးတော့အလုပ်လုပ်တာဒါကြောင့်လူတိုင်းလူတိုင်းကျွန်တော်အခုပြောရင်သဘောပေါက်ပါတယ်တခြားဘာသာကပြောလဲတဲ့သူတွေကသူများထက်ပိုပြီးတော့ဘုရားဘက်မှာစိတ်အားကြီးတယ်သူများထက်ပိုပြီးတော့เนาะရိတ်ရောတယ်သူများထက်ပိုပြီးတော့အစီခံတယ်သူများထက်ပိုပြီးတော့ပိဆက်တယ်ဘာဖြစ်လို့လဲအဲ့ဒီသဘောရှိတယ်သူတို့ကနှုတ်ပတ်တော်ကိုကျွန်တော်တို့ခရစ်ယာန်ဒီเนาะငယ်စဉ်ဘဝတည်းက Sunday School တက်လို့လာခဲ့တဲ့လူတွေလိုပြပြဝဝနားမလည်ပေမဲ့သူတို့ကတကယ့် main ကိုသူတို့ကလက်ခံလိုက်တယ်အဲဒီခါမှာသူတို့အထဲထဲမှာအလုလုတာဖြစ်တယ်ဒါလေးကိုကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်ဆိုတော့ကျွန်တော်စကလုံးတစ်လုံးကိုเนาะအဆုံးသတ်မှာပေါ်ပြပေးခြင်းတယ်အဲဒီစကလုံးကဘာလဲဆိုတော့ယေရှုကိုတည်ခြင်းမှထမြောက်စေတော်မူသောဖယားရဲ့ဝိညာဉ်တော်ဆိုတော့ဒါအရေးကြီးတဲ့အချက်တကယ်တော့ယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်စိတ်နှလုံးအချင်းမဲ့ယုံရင်နှုတ်ကဝန်ခံစိတ်နှလုံးနဲ့အချင်းမဲ့ယုံရင်ဟောဤဖက်ခန်းကြီးတအငယ်73 74ရဧဝံဂေလိတရားသည်ဟူသောတမန်တော်ကိုကြားနာရ၏ထိုခရစ်တော်ကိုယုံကြည်ပြီးမှဂရိတော်နှင့်ရှင်သောတန်ရှင်သောဝိညာဉ်တော်တစေခတ်တယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ထဲမှာတန်ရှင်သောဝိညာဉ်တော်ရှိတယ်။ဆိုတော့အဲဒီရှိပြီဆိုတာနဲ့သူကလုတ်အလုတ်လုတ်ပြီ။နော်14ကတော့ကကလာအဆုံးထိရှိမယ်လို့ပြောထားတယ်။အဲ့တော့အလုတ်လုတ်ပြီလို့ပြောတဲ့အခါမှာယောမ8:17ကိုကျွန်တော်ဖတ်ပြီးခြင်းတယ်။ယောမ8:17ကယေရှုကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်၏ဝိညာဉ်တော်သည်လို့ဘာမှလူရေးတယ်အင်္ဂလိပ်လိုကနော် the spirit of him that raised up jesus from the dead raised up jesus from the dead နော်ယေရှုကိုတည်ခြင်းမှထမြောက်စေတဲ့ဖခင်အဲ့တော့ raised up ဆိုတဲ့စကားလုံးကိုသူကသုံးတယ်အဲ့ဒီ raised up ဆိုတဲ့စကားလုံးက greek လို့ဆိုရင်နော်เอลกาโยလို့အတန်ထွက်ပါသူအဓိပ္ပာယ်ကအခုကျွန်တော်เนาะတကြောင်းစီရှင်းပြခြင်းသူအဓိပ္ပာယ်ကဘာလဲဆိုတော့ to cause to appear ဆိုတာထင်ရှားစေရန်နဲ့အဲ့ဒီเนาะထမြောက်ခြင်းရဲ့
တကူကအထဲတဲကိုရောက်တဲ့အချိန်မှာ to cause to appear ထင်ရှားစေဖို့နော် being before the public လို့ပြောတာအများသူရှေ့မှာနော်ရောက်စေဖို့အများရဲ့ရှေ့မှာရောက်စေဖို့ဆိုတော့သောကကျွန်တော်တစ်ပေဘူးဖတ်တဲ့အခါမှာနော်နော်တစ်ပေထဲမှာတင်တို့မှုကပေါင်မိုက်ထဲမှာအလင်းတို့ခေါ်သွင်းတော်မူသောသူဂုံကျေးဇူးများကိုထင်ရှားစေခြင်းကရွေးချယ်တော်မူသောအမျိုးအဲ့လိုပြောတာဟုတ်အဲ့တော့နော် raise up ဆိုတဲ့နော် greek လိုစကားလုံးရဲ့အဓိပ္ပာယ်ကအများသူကရှေ့မှာရောက်စီရန်အဲ့ဒါနဲ့မပြီးသေးဘူးတဲ့နော်နော် step up ဆိုတဲ့စကားလုံးကိုသူကအဓိပ္ပာယ်ဖွင့်တယ် step up ဆိုတာexciting exciting so no passion and action to atere ma no tashido winyin no yauk twa de ka ma exciting phit de de blue exciting le so passion no sik a tet tan la la pi de ka ma action lout sha bu a tan wa lout sha jin ni bi tu wa a da ko phit si de စိတ်လှုပ်ရှားမှုเนาะစိတ်အားထက်သန်မှုเนาะသူ့ရဲ့အသက်တာကိုနိုင်ငံတော်အတွက်အလုံးလှုပ်ခြင်းနဲ့လှုပ်ရှားမှုတွေသူကဖြစ်လာအဲ့ဒါကဘာကြောင့်ဖြစ်တာလဲဆိုတော့အဲ့ဒီယေရှုကိုတည်ခြင်းမှာထမြောက်စီတော်မူသောဘုရားရဲ့ဝိညာဉ်တော်သည်သင်တို့ထဲ၌ကြီးဝတ်လေဆိုတော့တန်ရှင်သောဝိညာဉ်တော်နှလုံးထဲမှာကြီးဝတ်တာနဲ့ raise upယေရှုကိုတည်ခြင်းမှာထမြောက်စေတဲ့ဘုရားကျွန်တော်တို့အထဲထဲမှာလဲ raise up လုပ်တာထမြောက်စေတယ်ဒီလိုပြောချင်တာအဲ့ဒါကျွန်တော်တို့နားလည်ဖို့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကတစ်ခါလေမှာ born again လို့ပြောပြီးတော့ကျွန်တော်တို့ရဲ့ born again ပြောင်းလဲတဲ့သူကနော်ရိုးရိုးလူနေတဲ့လဲသိပ်မထူးတူတူပဲဘာမှလဲသိပ်မထူးဒီတိုင်းပဲဒီတိုင်းပဲနော်ဘာထူးစရာလူလို့လဲကွာဒီလိုမျိုးအဲ့ဒီလိုမျိုးမဟုတ်ဘူးသူကတန်ရှင်တော်ဝိညာဉ်တော်နှလုံးထဲကိုဝင်တာကနော်အဲ့ဒါမျိုးကိုဖြစ်စေတယ်အဲ့ဒါကြောင့်ကျွန်တော်တို့ကိုဒီမှာအဆုံးသတ်လေးမှာပြောချင်တာနှစ်ကောင်59ကလူမီဒီကာခရစ်တော်၌ရှိလေအသစ်ပြပြသောတော်ဟောင်းသောယာတို့ဒီပြောင်းလဲ၍ခတ်သိမ်းသောယာတို့အသစ်ဖြစ်သူတို့ဖြစ်တော့ဖရာတကယ်တကူတော်နဲ့ဖြစ်တယ်လို့ပမာလူမှာအဆုံးသတ်အင်္ဂလိပ်လိုကတော့ all things are pass away အကောင်းကြီးကနော်ဖယ်ထွက်သွားပြီ new things are become new become new အတက်စာဖြစ်လာအဲ့တော့ become new ဆိုတာအဲ့ဒီ raise up နဲ့တူတူပဲဟုတ်ပြီနော် become new ဆိုတာဘာလဲဆိုတော့Greek လို့ဆို Genet Mind Genet Mind ကသူကဘာကိုဖြစ်စီတာလဲလို့ပြောမယ်ဆိုရင်เนาะသူ့ရဲ့အတ္တတာထဲမှာเนาะဖြစ်တည်မှုကိုစတင်တာပေါ့အဲ့ဒီဖြစ်တည်မှုထဲမှာဘာပါလဲဆိုတော့ to raise အဲ့ဒါပဲဒါကြောင့်ဟိုဘက်မှာလဲ raise up ဒီဘက်မှာလဲ Genet Mind